နောက်တိုင်းတိုင်းစစ်ဌာနချုပ်တိုင်းမှုဗိုလ်ချုပ်ကြီးကန်နဲ့တာဝန်ရှိသူများကအိမ်မဲမြို့နယ်တွင်မောကမှုန်တိုင်းကြောင့်ပျက်စီးဆုံးရှုံးရတဲ့လေဘေးသစ်အင်အားစု25စုအား26သိန်း5,850ကျပ်ထောက်ပံ့တဲ့တင်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ AI ဒန်ဒေတာကြီးမောင်မြခရိုင်အိမ်မဲမြို့နယ်ရွာသစ်ကြီးရွာအထက်ခကျောင်းပညာရတနာကမ္မနိုင်အနောက်တော်တိုင်းစစ်ဌာနချုပ်တိုင်းမှုဗိုလ်ချုပ်ကြီးကန်နဲ့တာဝန်ရှိသူများကအိမ်မဲမြို့နယ်မှာမောကမှုန်တိုင်းကြောင့်ပစ္စည်းဆုံးရှုံးရတဲ့လေဘင်းတင်ပြည်သူများအားထောက်ပံ့ပေးခြင်းအခမ်းအနားကိုမေလ15ရက်နေ့လယ်12နာရီမှာကျင်းပခဲ့ပါတယ်ခင်ဗျာ။အခမ်းအနားမှာအနောက်တောင်တိုင်းစစ်တပ်နာချုပ်တိုင်းမှုဗိုလ်ချုပ်ကြီးခိုင်ကမောခမုံတိုင်းကြောင့်ပစ္စည်းဆုံးရှုံးခဲ့ရသောလေဘင်းတင်ပြည်သူများအားအပိစကားများပြောကြားခဲ့ပါတယ်။ဆက်ပါထောက်ပံ့တဲ့ပစ္စည်းကိုထောက်ပံ့ပေးခံအားဆောင်နေတဲ့ပြောင်းလဲတယ်။ဒါတော့ဘာသာကဘာပဲ။ဒါကလည်းအနေနဲ့ဒီလိုရဲ့ရည်ရည်ရည်ကိုဒါတန်တဲ့ပါဆက်လက်ပြီးအနောက်တောင်တိုင်းစစ်တမ်းနာချုပ်တိုင်းမှတိုင်းသားရေးရဝင်ကြီးဦးစောလင်းခဲခရိုင်တဘာဝဘေးကြီးကျက်မှုကော်မတီဥက္ကဋ္ဌဦးစန်းထင်းနဲ့အဖွဲ့မြို့နယ်တဘာဝဘေးကြီးကျက်မှုကော်မတီဥက္ကဋ္ဌဦးတက်ကိုကိုဦးနဲ့အဖွဲ့ခရိုင်ဘေးရနယ်ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနတို့မှအိမ်မဲမြို့နယ်အတွင်းလေဘေးသစ်အင်အားစု25စုအားကေဇေးပစ္စည်း18မျိုးပါဘုံ14ဘုံအိမ်အားစု25စုအတွက်တိုင်အားစုလျင်15ပြည်နှုံးဖြင့်125ပြည်ကျုပ်5လုံးနှုံးဖြင့်125လုံးခောက်ဆဲကျောက်5ဒုံနှုံးဖြင့်125ဒုံအနောက်တောင်တိုင်းစစ်ဌာနချုပ်မှတိုင်အားစုလျင်ဆန်3ပြည်နှုံးဖြင့်85ပြည်ကျုပ်5လုံးနှုံးဖြင့်125လုံးတမတော်ထုတ်ခေါ်ဆွဲကြောက်3ထုံနှုံးဖြင့်185ဒုံခရိုင်ဘေးစီမံမှအိမ်ဆောက်ပစ္စည်းရန်ပုံငွေနှင့်စံရိတ်ခါရန်ပုံငွေ23သိန်း4000ကျပ်စုစုပေါင်းထောက်ပံ့ငွေ26သိန်း5,850ကျပ်အားလက်ဝယ်အရောက်ထောက်ပံ့ပေးခဲ့ရပါလေ။အဲ့ဒီနောက်အိမ်မဲမြို့နယ်အတွင်းလေဘေးသင်ပြည်သူများကိုစားပြည်သူတို့ကကျေးဇူးတင်စကားပြောကြခဲ့ပြီးအခမ်းအနားသို့ဌာနဆိုင်ရာကြီးကဲများရက်ွက်ကြီးရွာအုပ်ချုပ်ရေးမှူးအဖွဲ့များလေဘေးသင်ပြည်သူများစုစုပေါင်းအင်အား150ဦးခန့်တက်ရောက်ခဲ့ပါတယ်။လာရောက်တော့ဟောပန်ရေးမှူးတွေဒီလိုတိုင်းမင်းတို့ကဌာနအောင်ကြီးပုဂ္ဂိုလ်များအားလုံးဒီလိုလေဘေးသင်ပြည်သူများအားလုံးကိုစားအထူးပဲကျေးဇူးတင်ကြီးပါရောင်းဆွေးနွေးကြောင်းတို့ဆက်လက်ပြီးအနောက်တောင်တိုင်းစစ်တပ်နာချုပ်တိုင်းမှုဗိုလ်ချုပ်ကြီးခိုင်နဲ့တာဝန်ရှိသူများကအိမ်မဲမြို့နယ်တလုတ်ကုန်းကျေးရွာမှာမိုးကမုန်တိုင်းကြောင့်အမိုးလံပျက်စီးခဲ့သောအမကကြောင်ပြန်လည်ပြင်ဆင်နေမှုအားတွားရောက်ကြည့်ရှု၍အဆိုပါကြောင်ပြန်လည်ပြင်ဆင်ရန်အတွက်တိုင်းမှုမှငွေကျပ်15သိန်းအားပေးရခဲ့ကာလိုအပ်သည်များကိုလမ်းညွှန်မှတ်ကြားခဲ့ပါသည်။ကျွန်တော်ကတော့အိမ်မဲမြို့နယ်ပြည်ချင်းနယ်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဦးချစ်တယ်ဖြစ်ပါတယ်ခင်ဗျာ။